အင်ဒိုနီးရှားနိုင်ငံမှာရှိတဲ့မြန်မာတန်ရုံးကိုဘုံခွဲတိုက်ခိုက်ဖို့ကြံစည်မှုမှာနောက်ွယ်ကအဓိကကြိုးကန့်သူအစ္စလမ်အစွန်းရောက်တူကိုအင်ဒိုနီးရှားတရားရုံးကထောင်လန်9နှစ်ခွဲမနေ့ကပဲချမှတ်လိုက်ပါတယ်အသက်23နှစ်အရွယ်စစ်ချစ်အင်ဒရာဂစ်ဆိုသူကိုအင်ဒိုနီးရှားလူငယ်ကမြန်မာနိုင်ငံမှာရင်ဂျာတွေပေါ်ဖိနေနေတာတွေကိုလက်တုံပြန်မှုအတွက်မြန်မာတန်ရုံးကိုတိုက်ခိုက်ဖို့ကြံစည်ခဲ့တဲ့အကြောင်းဖြောက်ချက်ပြီးထွက်ဆိုခဲ့တာပါအင်ဒရီချာအကြမ်းဖက်မှုဥပဒေအရတသက်ခံလုံတဲ့အတွက်သူ့ကိုထောင်ဒဏ်ချမှတ်လိုက်တဲ့အကြောင်းဂျကာတာမြို့တောင်ပိုင်းခရိုင်တရားသူကြီးဟာရိုနိုကအမိန့်ချမှတ်လိုက်တာဖြစ်ပါတယ်သူတို့က2013ခုနှစ်မေလတုန်းကမြန်မာတန်ရုံးကိုဘုံခွဲတိုက်ခိုက်ဖို့ကြံစည်ခဲ့ပြီးဘုံမထောင်ရင်နိုင်ပိုင်းလိုမှာပဲအင်ဒရီချင်းနဲ့၆ဦးကိုဖမ်းဆီးမိခဲ့တာပါဆိုင်ကနဲ့မြန်မာတန်ရုံးကိုတွားနေတဲ့သူတို့ကိုဖမ်းဆီးချိန်မှာတော့သူတို့နဲ့အတူလက်လုပ်ဘုံတွေကိုလည်းတင်စီရမိခဲ့တာပါဒီမှုနဲ့ပတ်သက်လို့အင်ဒရာချစ်ဟာတတိယမြောက်ထောင်နိုင်ချက်ခံရသူဖြစ်ပြီးထောင်ကလွတ်မြောက်ရင်လည်းအစ္စလမ်ဘာသာရဲ့ရန်သူတွေကိုဆက်လက်တိုက်ခိုက်သွားမယ်ဆိုပြီးတရားရုံးစီရင်ချက်ပြီးမှပဲဒေသနောက်တွေကိုပြောဆိုသွားပါတယ်ခင်ဗျာကုလသမဂ္ဂအတွေ့အမှုချုပ်မစ္စတာဖန်ကီမွတ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးပုဂ္ဂိုလ်ဘီဂျေနံပြားဟာမြန်မာနိုင်ငံကိုရောက်ရှိနေပြီးတော့နေပြည်တော်မှာမြန်မာအစိုးရအရာရှိတွေအပါအဝင်တက်မတော်အရာရှိတွေနဲ့တွေ့ဆုံမှုရှိနေပါတယ်မနေ့တော့ကရန်ကုန်မြို့ကိုရောက်လာတဲ့မစ္စတာနမ်ဘီယာဟာမြမငိမ့်ချရေးစင်တာကတာဝန်ရှိတဲ့သူတွေနဲ့တွေ့ဆုံခဲ့ပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့မြမအစိုးရငိမ့်ချရေးဖော်ဆောင်ရေးလုပ်ငန်းကော်မတီတို့အကြံပြုလို့မဲ့တနိုင်ငံလုံးအပြစ်ခတ်ရက်စဲရေးဆိုင်ရာတွေ့ဆုံဆွေးနွေးပွဲကိုတက်ဖို့မစ္စတာနမ်ဘီယာရောက်လာတာဖြစ်ပါတယ်။ဖန်မျိုးမှာပြုလုပ်ခြင်းပါမယ်အဲ့ဒီဆွေးနွေးပွဲကိုဖေဖော်ဝါရီလအတွင်းမှာပြုလုပ်ဖို့ပြောင်းရွှေ့ထားပြီးဖြစ်ပေမဲ့လည်းသူ့အနေနဲ့မြမခီးစဉ်ကိုစီစဉ်ထားပြီးဖြစ်တာကြောင့်မြမနိုင်ငံကိုအခုလိုရောက်လာရတာဖြစ်တယ်လို့ဆိုပါတယ်မစ္စတာနမ်ဘီယာဟာနေပြည်တော်မှာမြမအစိုးရတာဝန်ရှိတဲ့သူတွေနဲ့တွေ့ဆုံပြီးတော့ထိုင်းနိုင်ငံချင်းမိုင်မျိုးမှာတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကခေါင်းဆောင်တွေနဲ့တွေ့ဆုံဖို့စီစဉ်ထားတယ်လို့သိရပါတယ်ရှင်ရန်ကုန်တိုင်းလမ်းသာယာမြို့နယ်ရွှေလင်းမ16ရပ်ကွက်မှာနေထိုင်နေတဲ့ကျူးကျော်ရင်120ရုပ်ကိုစီပင်တရားနဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနတို့ပူးပေါင်းပြီးမနေ့ကမနေ့၄နာရီချင်းကဆက်လို့အင်အားသုံးဖြည့်ဆည်းခဲ့ပါတယ်။ကျူးကျော်နေထိုင်သူကာယကံရှင်တွေကအသနာခံစားပေးပို့ထားရင်းနဲ့ကျူတင်အကြောင်းကြားထားတဲ့အတိုင်းအင်အားသုံးဝင်ရောက်ဖြည့်ဆည်းခဲ့တာဖြစ်ပါတယ်။စီပင်နဲ့ထွေထွေအုပ်ချုပ်ရေးဝန်ထမ်းထောင်ကျော်အဖြစ်ရက်တက်ဖွဲ့ရဲ့စောင့်ရှောက်တဲ့နေအိမ်တွေကိုဖြည့်ဆည်းခဲ့တာပါ။2013ခုနှစ်ကုန်ပိုင်းကစပြီးကျူးကျော်နေထိုင်သူအများပြားအပြိုင်နဲ့ဝင်ရောက်နေထိုင်မှုတွေရှိခဲ့ကြတော့အချိန်ကလူတန်းစားအများဆုံးနေထိုင်တဲ့ရန်ကုန်မြို့ရဲ့စင်ချေဘုံဒေသတွေဖြစ်တဲ့တွန်တေးတာကီတာနဲ့လန်တာယာမြို့နယ်တွေမှာအာဏာပိုင်တွေဘက်ကအင်အားသုံးဖြည့်ဆည်းတာတွေကိုစက်တိုက်လုံဆောင်လာနေတာလည်းဖြစ်ပါတယ်။မင်းကဖြည့်ဆည်းမှုကြောင့်အိမ်အောင်စု200နီးပါးပြောင်းရွှေ့ခဲ့ရတာပါ။ကျူးကျော်နေထိုင်သူတွေကတော့နေစရာမရှိတာကြောင့်တခြားနေရာတစ်ခုမှာဆက်လက်ကျူးကျော်နေထိုင်ကြအောင်မှဖြစ်တယ်လို့လည်းပြောဆိုကြပါတယ်ခင်ဗျာ။မင်းကညနေတော့ကရန်ကုန်မြို့မင်္ဂလာတုံးနိုင်ငံတကာလေစိတ်နဲ့ကဲ့ရဲ့ဆရာဖလေးစစ်တပ်ဝင်းအတွင်းစီတိုလောင်တဲ့နေရာမှာမိလောင်မှုဖြစ်ပွားခဲ့တဲ့အတွက်လေရင်ခီးစဉ်တချို့ရွှေ့ဆိုင်ခဲ့ရပါတယ်။ညနေ9နာရီခွဲလောက်မှာစပြီးတော့လောင်ကျွမ်းခဲ့တဲ့မိဟာညနေ8နာရီလောက်မှာလုံးဝမီးညွတ်ကျိုးသွားခဲ့ပါတယ်။ထိခိုက်ပျက်စီးမှုကိုတော့အတိအကျမသိရသေးပါဘူး။ပြည်လမ်းမကြီးနဲ့ကဲ့ရဲ့ဝင်းထဲမှာမိလောင်ကျွမ်းခဲ့တာဖြစ်ပြီးတော့မီးသက်က60လောက်နဲ့လမ်းမပေါ်ကနေမီးငိမ့်တက်ခဲ့တယ်လို့မျက်မြင်သက်သေတွေကပြောပါရယ်နိုင်ငံတကာလေစိတ်အနီးဝင်းကျင်မှာမီးလောင်ကျွမ်းခဲ့တာဖြစ်တဲ့အတွက်လေရင်အတက်အစင်းအလုံးကိုတနအီလောက်ခိတရဆိုင်ခဲ့ရပါတယ်စီတိုလောင်ထားတဲ့နေရာတွေမှာအဓိကမီးလောင်ကျွမ်းခဲ့တာလို့မီးသက်အရာရှိတွေကပြောပေမဲ့ဘာကြောင့်လောင်ကျွမ်းနေဆိုတာရဲ့နောက်ထိခိုက်ပျက်စီးမှုတွေကိုတော့မီးလောင်ပြီးပြီးချင်းမှာသတင်းထွက်ပေါ်နိုင်ခြင်းမရှိခဲ့ပါဘူးရှင်